อารมณ์มีกล้าบ้างดีญาติเนาะอภิญญ์จนอภิญญ์อาไปถึงไล่ถึงต่อไปเนาะจนอยู่ได้ยาวนี่ล่ะบ่เปล่าจริงๆจังว่าတော့บาเลยสรุปดีหน่วยอยู่ตัวละนี่มาชื่อเลยมีมาชื่อเลยเยบ่นี่บ่ดิเยบ่นี่จนอนี่เนี่ยอาจารย์ทุกข์ไปมั้ยสรุปเอาเปล่าจนเราก็คิดเสร็จมาเนาะอาโกเกเลยเปล่าเนาะอาโกเกเลยข้องส่องชาเกเลย แต่แม้เจตนาบาเลยสรุปไอ้ข้องส่องสู่ได้หลูเนี่ยเนาะနိုင်ငံရေးသမားတွေပေါ့အထူးဖြင့်အစိုးရတော့ဗမာနိုင်ငံရေးသမားတွေပဲအဲ့ဒီဗမာနိုင်ငံရေးသမားတွေကနေကိုရိုးအတွက်သူများချနေခဲ့တာလေအဲ့တော့အခုဒီຫນွေဥတော်လာရေးမှာလည်းပဲမြေပြင်မှာရှိတဲ့ရဲဘော်တွေအများကြီးချနေခံရတယ်เนาะအဲ့ဒါနဲ့ပတ်သက်လို့မြေပြင်မှာရှိတဲ့ရဲဘော်တွေရဲ့တချို့ဟာတွေကျွန်တော်ပြမယ် ကျွန်တော်တို့ဟိုတော့တိုက်ပွဲမှာဒီကနေ့တိုက်ပွဲမှာဒါကတော့เนาะရေရေဘော်တရားဘော်เนาะကျွန်တော်မြေပြင်မှာဘယ်တော့ခံစားနေရတယ်ဆိုတာကိုပြောတာဗျာเนาะဒီတနက်လက်ကိုဟိုကရေဘော်တော့တိုက်ပြင်းပြီးတော့ပြန်လာတယ်တနက်ကတော့မနာအောင်ရေဘော်ခဏခဏပြီးနောက်ထပ်တယောက်အဲ့တနက်နဲ့ပဲထပ်သွားတိုက်ကျွန်တော်မှလက်နဲ့အဆုံးမရှိလို့ แล้วเล่นเนี่ยอสงนี่ไม่ใช่แต่จ้างก็ပြောနေတာပါလေเนาะသူเนี่ยတော့နောက်တစ်ယောက်လည်းထနောက်တစ်ယောက်ဟာလည်းကျွန်တော်ထပ်ပြအောင်အဲ့ဒီပါပဲကိုမြင်သလောက်လေးကိုပဲပြောစားလေးပဲထောက်မနေပါနဲ့ကျွန်တော်မြေပြင်ကိုစဉ်းကြည့်ပြီးတော့တကယ်တိုက်ပွဲဝင်နေရတာကျွန်တော်တို့ကခင်ဗျားတို့ထိုင်ကုန်မွားလူတွေမဟုတ်ပါဘူးကျွန်တော်တို့တော့ဒီအောက်ကဆိုပြီးတော့ပေးထားပြီးတော့မှကျွန်တော်တို့ဒီတူလိုင်းအင
င်းသွားတဲ့ရဲဘော်တွေကသူ့နဲ့တည်းပါပဲကိုမြင်တော့လို့ပဲမြင်ပြီးတော့စာလီပဲထုတ်မနေပါနဲ့ကျွန်တော်မြင်ပြီးတော့စဉ်းကြည့်နေပါတကယ်တိုက်ပွဲဝင်နေတာကျွန်တော်တို့ကခင်ဗျားတို့ထိုင်ကုန်ဝါလူတွေမဟုတ်ပါဘူးကျွန်တော်တို့ကတော့အင်ဒီအမ်အိုဒီအောက်ကဆက်ပြီးတော့ပေးထားပြီးတော့မှမင်းတို့တိုက်ပွဲပဲတိုက်ကြည့်ပြီးမယ်ဒါနဲ့ပြီးမယ်အဲ့လိုပြောပြီးတော့ပဲနေမနေကြပါနဲ့တကယ်မြင်ပြီးတော့စဉ်းကြည့်ပြီးကြပါဦးကျွန်တော်မြင်တာရထားပါတယ်လုပ်လိုက်ကြတာမိုင်းနေရော project တော့တစ်ခါမှလည်းမသိလိုက်ရဘူးပြီးရပြီးသွားရင်တစ်ခါမှလည်းကိုယ်ကြီးရောက်မလာဘူးဒါတည်းပဲပြောတာတစ်ခါမှတော့ရောက်မလာဘူး project တွေအများကြီးရှိတယ် project တွေအများကြီးရှိတယ်ရောက်တဲ့တော့မမများနဲ့ပွဲကားမယ်ဆိုတော့ project ကြီးလုပ်တာစွတ်ရတယ်ညောင်ကြီးအလဲပိုင်းတိုင်းသူစီစီပြီးနားမှမသိဘူးအလဲပိုင်းတိုင်းအတွက်ပြီးခဲ့တဲ့ခါမမလည်းပဲအလဲပိုင်းတိုင်းအတွက်တစ်ခါမှလည်းရောက်မလာဘူးလုံနေတာကျွန်တော်လုံနေရလိမ့်လုံနေတယ်ဆိုရင်ရှိပြီးရောက်ခွင့်နဲ့ episode နဲ့ပြီးရောက်ကုန်တာတော့ပြီးတော့ဟိုပို့ဆောင်စက်သက်ကြီးရတယ်ခက်ခဲတာလည်းမဟုတ်တိုင်းရှိတဲ့နေရာတိုက်တဲ့နေရာဆိုတော့တကယ်ပါလုံးတိုက်တဲ့နေရာမျိုးပုစံလွှဲပြီးလို့ရတယ်တနက်တီတောင်းနေရာမှာမဟုတ်ဘူးအဲ့တနက်တီကိုပုစံတောင်းနေရတယ်ကျွန်တော်မှရှင်ဘာမှမပြောကိုမှရှင်ရှိသမျှဟာကိုပေါ့ရောင်းပြီးတော့ကျွန်တော်လုပ်လိုက်ချုပ်လို့အားကိုနေရတာကိုကမှားလာပြီးရင်ဆိုရှင်ဒီကူမစားရဘာကျွန်တော်ရှင်မှာမင်းသားတွေမင်းသမီးတွေရုပ်ထုံးတဲ့ကောင်တွေမရှိလို့ဘယ်လိုပြကြလဲပုစံအောင်မပြောဘူး
promote ni ai ye di kwe na de ke lowan ni ba de sa ni de jaw tin na na ni jaw la de a ra ni ku ni daw la lo khamya lo a ne le ke pi di a lo ni be ku ni daw la lo chu lo ba chu lo lu kwe ni ba de so la de lo be pi di ti yong pyo pya bi chu lo lo pyo pya ni mo ti lo a lo saw pa de ma ti lo ya a lo saw pa de ma ti ya lo ki ne kwa a ra ni ko we lo pi ja la ba pi lo le di ke ya bi ya kaw ya de ke ma lo lo la le bai na kaw na de ke se ma tai ni ဒါသတိဝါရကောင်လည်းပါတယ်ထွက်သူမိုင်းနင်းကြီးတွေပါလို့လားဖိတ်ကြည့်ရပြန်ရောက်လာကောင်းမွန်ထွက်သူပြန်ကြလာလို့ကောင်းမွန်ကြီးတွေပြီးကြတယ်အလင်းတွေကဘာပါတွေပါတွေကပြက်တာတွေကဘေးအားတွေကလာပြင်းတယ်တိုက်ပွဲတွေမဟုတ်ဘဲနဲ့ပြေလို့ဒီကောင်လည်းပြင်းပါဘူးနည်းရအမပါကျွန်တော်တို့ဒီကမဟာမိတ်တက်ခွဲက600တောင်ကျတယ်600တော့လင်းရင်နဲ့ပြင်းလင်းရင်နဲ့ကျသွားတယ်ကျွန်တော်လင်းပြင်းလည်းရှိတယ်စစ်ကောင်စီမှရှိတာလင်းရင်နဲ့အားတော့ကျွန်တော်ကောင်းပုံပါရကျွန်တော်ကောင်းပုံကြီးပါပဲအဲ့ဒါမှကျွန်တော်တို့ဒီကမကြည့်ပြလို့ဆိုလို့မပါအဲ့တော့ကျွန်တော်ကတော့အပေါ်ဝင်လုပ်နေတာ။အန်ယူဂျီကလူတွေတော့တော့အန်ယူဂျီကိုထောက်ခံအားပေးနေတယ်ကလည်းပြောတတ်တယ်။သူလည်းလုပ်နေတာပဲ။အကုန်မဲလားသူလုပ်နေတာ။ဒါအန်ယူဂျီကအစိုးရတည့်ရဲ့အင်းနဲ့ဒေါ်လာယူပါဝင်တာညာအဲ့ဒါအကုန်မဲလား။ဒါဆိုနေရာဖက်ပြပါကျွန်တော်လာလို့။ကျွန်တော်အထက်ကိုလုပ်နိုင်တယ်။အဂျမ်ပါစစ်ကောင်စီရဲ့ရှင်းနာကြီးနေပါကြာမြင့်နေပြုတ်ဝအစီအဲ့တော့နော်ဒါတွေကတော့နော်ဒီမြေပြင်မှာရှိတဲ့ရဲဘော်တွေရနေပြီတကယ်နော်ခံစားနေရတဲ့အကြောင်းပြနော်အဲ့တော့အပြည့်အစုံကတော့သူတို့ light တွေလည်း online မှာရှိပါတယ်เนาะကြည့်ပေါ့ကျွန်တော်ကတော့သူတို့စီကပြောတဲ့အချက်လိုပဲတောင်းထုတ်ပြီးပြောมาဖြစ်တယ်เนาะအခုကတော့အတင်းအတွင်းရတာဆိုတော့နည်းနည်းတော့ဒါဖြစ်တယ်ကြာဟုတ်ကျွန်တော်မိမလည်းအပြင်ထွက်လာသူကတော့ဟိုကဘယ်မှာဘယ်ဈေးဥဆိုင်သွားဝင်နေတော့မသိဘူးတော့ကျွန်တော်လည်းအားတဲ့ချိန်မှာဒီ super market တွေကပဲလွှင့်ရတာပေါ့ခဏတော့ Joe Street ပေါ်သွားရင်းနဲ့ဆက်လွှင့်သွားမယ်အဲ့တော့ကျွန်တော်ပြောချင်တဲ့အကြောင်းကဘာလဲဆိုတော့ဗျာနော်အခုခုနပြောတဲ့ရဲဘော်တွေပေါ့လေဒါမြေပြင်ကတကယ်ပီလီရဲ့ရဲဘော်တွေတကယ်တိုက်ပွဲဝင်နေတဲ့ရဲဘော်တွေလိုင်းပေါ်မှာပဲတိုက်နေတဲ့လူတွေမဟုတ်ဘူးတကယ်လက်နက်ကမြေတိုက်နေတာနော်သူတို့အနေနဲ့ခင်ဗျားတို့ကြားတဲ့အတိုင်းပဲနော်တနမရှိလို့တယောက်တည်းလဲစီကင်ပြီးတော့ပြေးရတယ်ပထမရဲဘော်ကပြောတာနော်နောက်ရဲဘော်ကြတော့ဘာလဲဆိုတော့ဘာမှမရောက်ဘူးလေစောချက်မျိုးစုံအမျိုးမျိုးပြရတယ်ပြရတယ်ငွေတွေကောက်တယ်ဘာတစ်ခုမှမရောက်ဘူးဘာတစ်ခုမှမရောက်တော့ဒီလောက်တော့မှဟိုဘာဖြစ်နေနော်ဖျားအောင်မလုပ်တိုင်းကျုပ်လို့လုပ်မယ်ဖယ်ပေးအဲအဲ့လိုပြောသွားတော့အဲ့တော့ကျွန်တော်လုံးဝထောက်ခံတယ်ဗျဖျားတော့ကဘာလဲဆိုတော့ကျွန်တော်ဒီကပြောချင်တဲ့အကြောင်းကတော့ဘာလဲဆိုတော့ခေအဆက်ဆက်မှာနော်တကယ်တော့တိုက်ပွဲဝင်တဲ့လူတွေကိုဒီမြစ်ပတ်တဲ့နိုင်ငံရေးသမားတွေကခေါင်းပုတ်ဖြတ်ပြောင်းများလာပြီဗျတိုင်းရင်းသားတွေကလည်းပြောတယ်ဗမာနိုင်ငံရေးသမားဘယ်နိုင်ဗမာနိုင်ငံရေးသမားကိုမှမယုံနဲ့လို့ပြောတယ်ဟုတ်တယ်ကျွန်တော်လည်းဗမာနဲ့ကရင်ကပြားပဲเนาะကျွန်တော်ကလည်းထပ်ပြောမယ်ခင်ဗျဗမာနိုင်ငံအင်းသမားတော့ယုံမယုံနဲ့ဗမာပီဒီရက်တွေရောဗမာတိုက်ပွဲဝင်တဲ့လူတွေရောတိုင်းသားခေါင်းဆောင်တွေတိုင်းသားမှာရှိတဲ့တိုက်ပွဲဝင်တဲ့လူတွေခင်ဗျားတို့ဘယ်ဗမာနိုင်ငံအင်းသမားမှမယုံနဲ့เนาะခင်ဗျားတို့ယုံရမှာတော့ခင်ဗျားတို့နဲ့အတူတူမြေပြင်မှာတိုက်ပွဲဝင်တဲ့ရဲဘော်ရဲဖက်ချင်းချင်းကိုယုံကြည်เนาะအဲ့လိုယုံကြည်ပြီးတော့အဲ့ဒီရဲဘော်ရဲဖက်တွေရပါပဲပြည်သူအုပ်ချုပ်ရေးကိုတကယ်တမ်းတည်ဆောက်ရမယ်နော်ကိုတော့တော့ဘသူကဘာဖြစ်လို့ဘသူရဲ့သားဖြစ်လို့နော်အာဇာနည်ဘသူဖြစ်လို့ထောင်ပတဲ့နေ့ကြာခံလို့ဘာတွေပြောမလဲလေဒီဘယ်ဘမနိုင်ငံသမားကခင်ဗျာမယုံနဲ့တိုင်းသားတွေလည်းကျွန်တော်ပြောမယ်ဘယ်ဘမနိုင်ငံသမားမှမယုံနဲ့နော်ယုံရင်ခင်ဗျားတို့ချနေခါမှာပဲအခုဒေါ်အိုင်ရင်းကိစ္စလည်းကြည်လေသူအန်ယူဂျီကို support လုပ်တယ်နော်သူ့တိုင်းသားတပ်တွေကပဲအမုန်းဟွာပေါ့လေသူ့အထင်လွဲခံပြီးတော့ပဲ support လုပ်တယ်ဘာရလဲနောက်ဆုံးသူ့ဒလန်စုပေးလိုက်တယ်လေဒါပဲညစ်ပတ်တဲ့အကြောင်းအရာတွေပေါ့နော်ဒီလိုညစ်ပတ်တဲ့အကြောင်းအရာတွေကရင်ကကြစ်လို့ပြီးတော့ညစ်ပတ်တဲ့နော်နိုင်ငံရေးကိုပဲလုတ်ခဲ့တာဒါကြောင့်မလို့ကျွန်တော်ကလည်းပြောလိုက်မယ်ခင်ဗျားတို့ဗမာနိုင်ငံရေးသမားတွေယုံမနေနဲ့သူတို့ကလည်းခင်ဗျားတို့သူတို့လည်းခင်ဗျားအဖေခေါ်ကြရမလို့ခုနပြောတဲ့ရဲဘော်တွေမြေတရားပြောတဲ့ရဲဘော်တွေကိုကျွန်တော်တကယ်ကြိုက်တယ်ဗျာခင်ဗျားတို့ကခင်ဗျားတို့ပြည်သူအုပ်ချုပ်ရေးအစိုးရကိုထူထောင်နိုင်ဖို့ကြိုးစားပါထပ်ပြောပြမယ်နော်မြေပြင်မှာတိုက်ပွဲမှုနေတဲ့ရဲဘော်တွေခင်ဗျားတို့မှာအန်ယူဂျီဆိုတာလည်းမရှိဘူးနော်ပြည်သူဆိုတာလို့နာမည်ခံပြီးလက်သုံးချောင်းထောင်တဲ့အကောင်တွေလည်းမရှိဘူးခင်ဗျားတို့ကိုယ်တိုင်တာခင်ဗျားတို့ရဲ့အစိုးရခင်ဗျားတို့ရဲ့အစိုးရကိုကိုယ့်အကူတည်ဆောက်ရမယ်ခင်ဗျားတို့ဗုဒ္ဓဘာသာမဟုတ်ဘူးကျွန်တော်ရဲ့ဗုဒ္ဓဘာသာပဲလေဒါပေမဲ့ကျွန်တော်ကတော့မဘာသာမဟုတ်ဘူးလေမာဒီကာချာကိုယုံကြည်တာဗုဒ္ဓဘာသာမှာမြတ်စွာဘုရားကဘယ်လိုဟောထားလဲကိုယ်လုံးဝကိုရမယ်ဟုတ်ပလားခင်ဗျားတို့ကြင်ကြံမှနော်အာထုံမှခင်ဗျားတို့နိဗ္ဗာန်ရောက်မယ်လေခင်ဗျားတို့ဘယ်သူမှနိဗ္ဗာန်ကိုကဲနော်ဖရီးဖို့ပေးပါမဟုတ်ဘူး
哎，你这宝贝呀，南干人嘛皮皮，庄南人嘛皮皮，看人家都高啊高啊高啊，看人家都话你叫的 NUG 出来说呀，看人家都话第三看嘛的，头看嘛的，老么的嘞，看人家都背嘛么背了，爸妈嘛么背了呀，喏，爸妈么背背呢，爸都看人家都话头看的呀嘛的，看人家都过来，看人家都说话都好多的。要么就那江北京大老板来说，你他妈带我回来，当然也野保的，当然也得的。看下路人家干一带我的么家伙，人家也要的，看下路过来，你都二手也说啊，我挂我吐槽阿妹。哎，你干嘛了？苦死了，我讲喏，看下你别打破么路，阿叔阿路路么也有我的，都玩哟，喏，我保你多少？看下路数字阿妹，喏，数字阿妹，看下路年年来去的，比如，喏，当然也得的，看下路路爱的。看下路话你，看下路高手真。是的，听到高招你比他强高招，你听到闽南，闽南没有德山呀，比如欧洲一块牛，肯定都话肯定都过来吐槽嘛呗。比如嘛，哎，比如欧洲一块的呀，你比如不帮比如嘛，爸妈比你说话，肯定都话你比如吐槽嘛呗。那就那话，肯定都讲不了呗。哎，你看嘛，那边喏，反正呢，不得的，说呀话咯，或者你也见到表开大玻璃，哎，反正那边嘛咯，喏。但是他告诉你这个他带我问给他但是他告诉你这个哦我就通下那一路我就那大面路我就关摩路喏爸爸不干不那个路不上个路喏所以家不干不贴轮屋路喏不凹凸路都都要到达喏地上树说话我的快快说话来呗大路就能话这样别的后就能表你的了后那表给的也不的把我赢喏他们说爸妈到哪一站的时候肯定都会说呀，我肯定都过来吐槽阿妹，爸爸今天说话，我肯定都过来吐槽阿妹。哎咯，哎，你眼毛的公路叫那表情大家，肯定都高上的，是的么啦？哎，你高上的，这车高上的，汽车，汽车比较嘛，肯定都招人，招人牛毛会的话，老不灵咯。肯定都招人，再无说话都不要接伢的。然后叫那表来就来咯，肯定都爷爷嘛带我问的路的公路，肯定都高上的有数字吧？那比哎，你刚上你家总比的要好吧？看人家都 ID 的嘛也一样，然后哦，那些的也是去干农业的呗。隔壁那叫哪里名一转嘛的，看人家都总比的好，好比了嘛，哦，看人家都爸妈比的说话配是讲有经验。哎，你结果，但是他刚上的看人家都七十，咱就叫那表你了。反正你说的偏色色嘛，看人家都话咯，叫那都会闹闹的要，叫那都孤单要，喏，叫那都会热闹的要不？这肯定都看有了吧？来说，比如这带国文件的，然后那样路线都不误，不啦？比如这带过去看表，哦，首先看表带国文的，大妹妹，肯定都你的呀，喏，带国文肯定都问啦。欧洲一家咯，刚到哪里没？开车在嘛，肯定有啥开的呀？哎，路有啥开路来呗？喏，江南路站在哪片开的？喏，哎，路有啥开路来呗？江南路喏，俺们一查你看开啊的，奶奶怎么有？这车老挤来喏，七里路嘛，七里路嘛，就给他带外文开的吧，不如带外文开的嘞，哦，七里路嘛带外文，看伢都路外的带外文哪里，伢都路外的带外文比较，喏，看伢都你俩刚上电桥来的哩，刚上看伢都低来办，好啦，叫那种米来的，叫昂山路一路乌昂一路乌的乌路带来的哩，都刚上的，你刚上在多少多少，然后你七里路嘛啥比较，人家比带带刚上的好乌的，路路啊的外新的新。电票里的路里，啊，现在刚上去的路里，你刚上的呀，把老弟刚上不刚开嘞，都说他刚上不刚，慢慢的人家路票来加那边的，刚上都没刚路，把老家伙的，他我现在也那套些，那套是哪里加的哩？哎，你加嘛 ，democracy 奶奶的压了，把老弟都都转转人，你妈的说，然后你没有了。看我现在这样的，你啥路来的哩？买老皮要的，哪万步路的背来家了？啊，反抗来家了，不怕别家的伢一辈。那当时俺家嘛，俺那地方的说话在哪的？那比俺那家嘛偏僻话的哩，谁可以熬边要大呗？不老皮的刚当的呀，偏要谁差嘛的？喏，大家不都偏要都你的呀？偏要把嘛差你这样么多呀？我那野包子是搞就着啊，跳就着背来没？不老家的偷的，喏。巴山的面一样的，多少单级比亚的，亚的巴山外要多的是咯，看下路标的沙巴边的哦，看亚要多的，他标标的咯，看下路米边的起的巴山的亚，哎沙巴边面的哦，都是沙巴我个生死无奈个弄不来比，哎那叫做他比也，人家那个表情不一样哦，你沙巴边面的个搞不起的嘛，哎巴山的文化比，
ไอ้ซาบะบามะโอเลยเว้ยดิเอ็นยูจีอ่ะลุงมนวาริอ่ะนี่กาควยนี่ล่ะเนาะโอ้ยีมนซะควยโคยะเลยเว้ยอะล่ะตู่ก็เลยบะเยงเงตั้วถี่ดอกก็เลยตูอ่ะนี่ပြီးတော့เนาะบาผิดเลยญาผิดเลยก็ลุ่งนี่เลยดิแล้วพี่ตู่ขั่นท้าได้แต่หมอนเนี่ยเนาะแต่หมอนซะบาล่ะมาแต่หมอนซะไอ้พาเวมาเลยเว้ยเนาะบาပြောเลยปีเดียดดิโอเอ็นยูจีโอพ้องทุเรปีเดียดจองบาပြောกินเนาะโกอเมโกเปลี่ยนขวาเลยโหยูซะเลยโหပြောเลยไอ้တော့မိုင်ရိုင်းစော်ကားတဲ့ကလေခွင်းတော့စမွေးတဲ့ဟာတွေကိုခင်ဗျားတို့ကဘာကြောက်မလို့ခင်ဗျားတို့ကပြည်လူဆိုတာလို့ထောက်ခံနေရပါလေ။နော်ဘာလို့ကထောက်ခံနေရမလို့။မြေပြင်ကိုရောက်မဲ့ပတ်စံတွေအကုန်လုံးကသူတို့စီကိုရောက်သွားပြီ။သူတို့အိတ်ထဲရောက်သွားပြီဗျာ။ခင်ဗျားတို့ကခင်ဗျားတို့အသက်သေးခံပြီးလုံတဲ့ပြတွေကသူတို့ရဲ့ခြားနေတာဖြစ်နေခင်ဗျားတို့ကိုပြပြီးတော့မြောက်ပြဆန်တောင်းလို့သူကလုံနေတာ။ PDF တွေပြတယ်။ project တွေပြတယ်ပြပြီးတော့မှသူတို့ပတ်စံတွေကောက်တယ်။သူတို့ချမ်းသာအောင်လုပ်တယ်နော်ကျွန်တော်ခလေးတွေကကြောင်းမတဲနဲ့စီရီယယ်လို့ရလို့ပြောတယ်သူတို့သားသမီးကြောင့်နိုင်ငံเจ้าမှာကြောင်းထားနေတယ်လေမဟုတ်ဘူးလားဒီပါဆယ်လို့ဆိုရမှာမှသူ့မိသားစုမှာဘသူတယောက်မှလည်းဒီ PDF မှာမရှိဘူးဒီ NUG မှာရှိတဲ့ဗျ NUG ပါဝင်တဲ့လူတွေအကုန်လုံးခင်ဗျားတို့စီစစ်တိုက်သူတို့ဆွေမျိုးတွေကိုသားမီးဘသူမှဒီနော် PDF မှာမရှိဘူးပဲရှိပြဲသူတို့ကကိုရင်းစာစရာမှမလို့တာသူတို့သားသမီးတွေသေးတာမှမဟုတ်ဘူးဗျာသူများသားသမီးတွေသေးတဲ့ကိစ္စသူများသားသမီးကအသေးခံတယ်ဒုက္ခခံပြီးတော့မှတိုက်ပွဲဝင်တယ်ပြီးတော့မှငါတို့ကအစိုးရဆိုပြီးတော့မှနော်ဟိုလူဘာဝပြီးတော့အုပ်ချုပ်ဖို့လုပ်တယ်ဗျာနော်ဒါမျိုးတွေလုပ်ကြတာဒီလိုလုပ်နေတာကိုကျွန်တော်တို့ကဘယ်တော့မှသိကြီးခံရမှာကျွန်တော်ဘာလို့ဘယ်လောက်ထိကျွန်တော်ကပင်းကြီးခံနေရမှာလဲเนาะသူတို့အတွက်ကိုခင်ဗျားတို့ဘာမှလုတ်ပေးစရာလည်းမလိုဘူးဒီ NU ကိုခင်ဗျားတို့အစိုးရအနေနဲ့အတိမပြုကြမလိုဘူးအစိုးရက NU ကြီးမဟုတ်ဘူးအစိုးရခင်ဗျားတို့ကိုယ်တိုင်ခင်ဗျားတို့ရဲ့အစိုးရဒါနဲ့ခင်ဗျားတို့ကစနစ်တကျလုပ်ဖို့တော့လိုတယ်လေအခင်ဗျားကကြီးညာပြီးတော့မှအခွဲတော့ဝဲထားပြီးလူ3သိန်း4 50လောက်နဲ့ငါအစိုးရဖြစ်တယ်လို့ခင်ဗျားလို့မရဘူးအဲ့လိုလို့ရင်တော့ခင်ဗျားငပေါဖြစ်မှာပေါ့ဗျာခင်ဗျားတို့ကစူးစီးရမယ်ကျားတို့ခေါင်းဆောင်ရှိမှာခင်ဗျားတို့ဘယ်နေရလဲပြဿနာနေမှာရှိတဲ့ခင်ဗျားတို့ခေါင်းဆောင်တွေစူးစီးချိတ်ဆက်တခြားနယ်တွေမှာရှိတဲ့ခေါင်းဆောင်တွေလည်းပါမယ်ချိတ်ဆက်ချိတ်ဆက်ကြီးခင်ဗျားတို့ဇုံးမီတွေတစ်ခုတော့ခေါ်လိုက်ခေါ်ပြီးတော့မှအင်အားကောင်းဆောင်မယ်ဆိုရင်ခင်ဗျားတို့ဗမာပြည်နယ်အစိုးရဖွဲ့စည်းကြောင်းကြေညာအဲ့ဒီခါမှာတော့နော်ဒီဝန်ကြီးချုပ်တွေလည်းဗမာပြည်နယ်နဲ့ပတ်သက်တဲ့ဝန်ကြီးချုပ်တမတာကတော့ဒါခင်ဗျားတို့ကြည့်ရွေးပါလိခင်ဗျားကခင်ဗျားတို့ရွေးကျွန်တော်လည်းလုပ်ဆောင်မလို့ကျွန်တော်လည်းဝင်ပြီးတော့လုပ်ဆောင်မလို့တစ်ခုတော့ရှိတယ်ကြကျွန်တော်တို့ကအကြံဉာဏ်တော့ပေးလို့ရတယ်နော်ကျွန်တော်အကြံဉာဏ်ပေးလို့ရတယ်နော်ဟုတ်မလားကျွန်တော်အကြံဉာဏ်ပေးလို့ရတယ်နော်အကြံဉာဏ်ပေးလို့ရတယ်ဘာကြောင့်လဲခင်ဗျားတို့လူငယ်တွေအနေနဲ့ကနော်ခင်ဗျားတို့ကတော့တိုက်ပွဲဝင်လာပဲခင်ဗျားတို့ကဟိုလုံနိုင်တယ်လေခုနပြောလို့နိုင်ငံရေးအသိအမြင်တွေနော်နိုင်ငံရေးသဘောတရားတွေနိုင်ငံတကာနဲ့ဆက်ဆံမှုတွေเนาะနိုင်ငံရေးနဲ့ပတ်သက်တဲ့အုပ်ချုပ်ရေးစနစ်တွေတရားရေးစနစ်တွေဒါတွေကတော့ခင်ဗျားတို့လိုမှာပေါ့ဟုတ်ပါလားခင်ဗျားတို့ကလူငယ်တွေခင်ဗျားတို့တော်လိုင်းသမားတွေခင်ဗျားတို့နိုင်ငံရေးလှုပ်ရှားမဲ့လူမှာမဟုတ်လားကိစ္စမရှိဘူးခင်ဗျားတို့ထူထောင်ထူထောင်လိုက်เนาะထူထောင်ထူလိုက်ခေါင်းဆောင်ရွေးကြီးထူထောင်လိုက်ကျွန်တော်တို့တကယ်ပြည်သူတော်လိုင်းရေးကိုလိုလားနေတဲ့ပြည်တွင်းပြည်ပပညာရှင်တွေဝိုင်းပန့်ဖို့အစဉ်သိမ့်မယ်ဟုတ်ပြီเนาะကျွန်တော်တို့ကနေဘာမှကျွန်တော်ကလည်းအဆိုးပါဆိုကြီးညာစရာမလိုဘူးကျွန်တော်လည်းဘာဘယ်တော့မှလို့ရလို့မှလည်းမဟုတ်ဘူးကျွန်တော်ကကြောင်းဆရာဆရာပဲကျွန်တော်လို့မှာစာသင်တဲ့ဆရာပဲလို့မှာနော်ဘာနိုင်ငံရေးမှာကျွန်တော်ထိန်လည်းမကြည့်ဘူးလို့လည်းမလို့ဘူးဒါပေမဲ့တခုရှိတာခင်ဗျားတို့ကိုယ်တိုင်အစိုးရကိုခင်ဗျားတို့ကိုယ်တိုင်လည်းဖွဲ့စည်းရမှာဟောဒါအရေးကြီးတယ်ခင်ဗျားတို့ရဲ့အစိုးရကိုခင်ဗျားတို့ကိုယ်တိုင်ထူထောင်ရမယ်တခြားဘယ်သူမှလုပ်ပေးလို့မရဘူးအဲ့ဒါတော့ခင်ဗျားတို့လို့ရအောင်အဲ့တော့ခင်ဗျားတို့ရဲ့ပြည်သူအစိုးရကခင်ဗျားတို့ကိုယ်တိုင်ပဲထူထောင်ရမယ်လိုက်ပေါ်မှာနော်လက်စုံရောက်ထောင်တဲ့ကောင်တွေကိုခင်ဗျားတို့ဘာမှပြည်သူဆိုရအနေနဲ့တတ်မှတ်ဆရာမလို့သူတို့ကြောင့်မို့လို့လေခင်ဗျားတို့ကတော်လိုင်းကြီးကအမတန်ကြာရှိတာနော်သူတို့အနေနဲ့ကဘာပဲလုပ်လဲဆိုတော့တော်လိုင်းကြီးဘန်းပြပြီးတော့သူတို့ရဲ့ကိုကျိုးစီးပွားတွေပဲလုပ်နေတာပဲအခုဒီတော်လိုင်းကြီးရံမုံကြီးဘယ်ရောက်သွားလဲ project မျိုးစုံလုပ်တယ်လေခုနကျွန်တော်ပြောတယ်ဟိုစပပြန်သားစီပေါ်ပဲရောက်သွားတာပဲအဲ့ကောင်မကနေပြီးတော့မှကုမ္ပဏီသုံးခုထောင်ပြီးပြီစတောက်ကုမ္ပဏီတွေလုပ်ထားပြီးပြီเนา
ไอ้กาวมาอยู่เลยโคเลยดีเอ็นยูจีมาชีเลยวงยี่เดียร์ดีไว้มีว่าโคเลยกูรู้เว้ยตะสวยลงตะเบียวลงกูอเมริกาลงเนี่ยมาเนาะเซ็งเนี่ยในไหนหมดดูเอาลงบีดาเว้ยเจ้าด้วยบาบาไม่ใช่ไอ้ดอกเค้าเนี่ยรู้ว่าบาพลุดีเนาะปีดูซัวโดซัวเอ็นยูจีโอมาท่องขันมาเลยบาเลยเค้าบาลงเสียไม่รู้เค้ารู้กว่าเค้าโซวาพ่อยดาจนเปียเป็ดเปียวพี่เค้ารู้กูไรเค้ารู้โซวาพ่อยเค้ารู้ขาวซองนี่โยยไรเค้ารู้ขาวซองนี่ฉิงๆฉိတ်เสร็จเคสเนี่ยปีတော့มาบามาปีเนี่ยซัวเอาขะเนี่ยรู้ภွယ်ซิไอ้ไอ้คามาတော့ผิดล่ะแล้วบามาปีเนี่ยซัวเนี่ยตะกว่าเนาะนายกโหตะชาต้ายลาก้าวส่องเนี่ยขะเนี่ยฉိတ်เสร็จมาบ่ดิต้ายลาก้าวส่องเนี่ยฉိတ်เสร็จปีတော့มาเนาะดีปีหลองสุซัวภွယ်ซิอ่ะมาบ่ปีหลองสุซัวတော့จนเราပြောแค่ได้โหก้าวส่องนี่บ่ดิดาโหโหซองกว่าโหนกาโหยกบามอโหยกพ่นญาณนายโหเอ้ดีโหปกโกยีดิเนี่ยแหละขะเนี่ยสุซี้บ่ซูซี้พี่ขะเหมียวโดอะอนิเนี่ยเนาะบะมาနိုင်ငံရဲ့ဖယ်တွေဆိုးအောင်တိတိကျကျကြေညာလိုက်တယ်ဆိုရင်နိုင်ငံတကာထောက်ခံချက်ကလည်းလာပါပဲဗျာเนาะပြည်သူတွေကလည်းပဲအခုဘယ်လိုဖြစ်နေတော့ပြည်သူတွေကခေါင်းဆောင်မရှိဘူးဖြစ်နေတာအဲတချို့ဂျင်းထဲတဲ့ကောင်တွေကတော့ခေါင်းဆောင်မရှိဘူးပြောတာဘာလဲညာလဲခေါင်းဆောင်မှာမဟုတ်တာဒီကောင်တွေကเนาะခေါင်းဆောင်ကပြည်သူနဲ့သွေးသွားတဲ့တိုက်ပွဲဝင်နေတူပါခေါင်းဆောင်လေနိုင်ငံသားနေပြီးတော့မှเนาะဂျင်းမျိုးထဲတဲ့ကူကခေါင်းဆောင်မှာမဟုတ်တာပြည်သူတော်လာရို့အခြေတည်ပြီးတော့မှเนาะအကျိုးအမြတ်ရအောင်လုပ်နေလူတွေဒီလိုကောင်ပြခေါင်းဆောင်မဟုတ်ဘူးအဲ့တော့ခေါင်းဆောင်မဟုတ်တဲ့လူတွေကိုခင်ဗျားတို့အနေနဲ့ကဘာမှခေါင်းဆောင်အနေနဲ့ထားเสียအောင်မလုပ်ဘူးเนาะဘာမှပြည်သူအစိုးရအနေနဲ့ခင်ဗျားတို့တတ်မှတ်เสียအောင်မလုပ်ဘူးအဲ့ဒီခါမှာတော့အဲပြောတဲ့ခါမှာပြောပါဦးဗျာဒီကောင်ကတပ်ပါဒီဖြစ်တယ်ပါတယ်ကြာတပ်ပါဒီမကားလို့သူတို့လယ်ပြင်းညစ်တဲ့တပ်ပါဒီပဲကြီးပြီပေါ့ဟုတ်မလားเนาะဟုတ်တယ်လေငါတို့ကတပ်ပါဒီမင်းတို့အသေးစားမဲ့တပ်ပါဒီပဲဒါပဲဘာရောက်လဲဆိုတော့ဗျာเนาะစစ်ခွေးလိုပဲအကျင့်မကောင်းတဲ့ကောင်တွေစစ်ခွေးလိုပဲအကျင့်မကောင်းတဲ့ကောင်တွေကိုစစ်ခွေးလိုပဲတုတ်ပြင်ရှင်းလင်းဖို့လိုတယ်ဒါအဓိကပဲเนาะစစ်ခွေးလိုပဲတုတ်ပြင်ရှင်းလင်းဖို့လိုတယ်အဲ့တော့ကျွန်တော်တို့ကပြည်သူတော်လာရေးမှာခင်ဗျားတို့ကเนาะပြက်ပြက်သားသားလုပ်ဖို့လိုတယ်ဘာမှခင်ဗျားတို့အနေနဲ့เนาะမျှားနေစရာလည်းမလိုဘူးဘာမှเนาะဒီလိုကောင်တွေကိုဘာမှတိစားခံစရာလည်းမလိုဘူးခင်ဗျားတို့ကိုယ်တိုင်အစိုးရကိုခင်ဗျားတို့ကိုယ်တိုင်ဖွဲ့စည်းရမယ်ဒါအဓိကပဲဘာကြောင့်လဲဆိုတော့ကျွန်တော်တို့အနေနဲ့ခေတ်ဆက်ဆက်မှာခံခဲ့ရပြီးပြီနော်သူများကိုအာကိုလွန်းတာသူများကိုအာကိုလွန်းတော့အဲ့ဒီအာကိုတဲ့လူကလည်းစောက်သုံးမကြဘူးအဲ့ဒီဘာဘာနိုင်ငံရေးသမားတွေညစ်ပတ်ပြီးစောက်သုံးမကြလို့ပဲဘာမှပြီးရဒါတော့အထိဒုက္ခရောက်နေတာနော်ဘလို့နီးတယ်မှဒီဘာမှနိုင်ငံရေးသမားတွေကောက်ကျစ်တဲ့ကောင်တွေကိုခင်ဗျားတို့ဘာမှယုံကြရတဲ့အကြောင်းမရှိဘူးပိုင်းသားတွေအနေနဲ့လည်းဘယ်ဘဝနိုင်ငံကြီးကမှခင်ဗျားကိုယုံကြလည်းမလို့ခင်ဗျားတို့ကခင်ဗျားတို့နဲ့လက်တွဲလို့ရမှာဒီနိုင်ငံကြီးကမှနေမဟုတ်ဘူးကြိုက်ပွဲဝင်နေတဲ့သူတွေနဲ့ခင်ဗျားတို့ကနေပြီးတော့လက်တွဲလို့ရမယ်ဒါကိုခင်ဗျားတို့သိဖို့လိုတယ်အဲ့တော့ကျွန်တော်ထပ်ပြီးပြောရင်လားပါလဲဆိုတော့ဗျာနော်ကျွန်တော်တိုင်းပြည်မှာဒီတဲ့ဘက်ကကျွန်တော်တို့ကအသက်ကွေးချွေးတွေကျွန်တော်တို့လူငယ်တွေကိုသတိခံစရာမလိုတော့ဘူးเนาะခင်ဗျားတို့ကတော့ရိုးရိုးသားသားပဲပြည်သူတော်လာရေးတွေပြည်သူလွတ်မြောက်ရေးတွေခင်ဗျားတို့ကတိုက်ပွဲဝင်တယ်ဒါပေမဲ့ညစ်ပတ်တဲ့နိုင်ငံရေးသမားတွေကခင်ဗျားတို့ချနှင်းပြီးတော့သူတို့အကျိုးစီးပွားရအောင်လုပ်တယ်เนาะနောက်တစ်ခါဒီလိုကိုယ့်အကူเนาะစုစည်းပဲတီထောင်မယ်ဆိုရင်တော့လည်းပဲအမှန်မိုက်ရိုင်းနဲ့เนาะလုပ်တာတွေလုပ်ကြပြန်เนาะဥမာအပြင်ဒီပါဆယ်လိုအုပ်စုမှာဟိန်းစော်မျိုးဆိုတဲ့ကောင်ဆိုပြီးဒီလိုကောင်ပြောနေပေါ့ラインပေါ်မှာသူတို့ကဆယ်လီအင်အားစုတဲ့ဝိုင်းပြီးတော့မှဆဲထုတ်တော့တောင်းတောင်းပြောတဲ့လူကကြောက်ပြီးတော့မပြောတော့ဘူးမပြောတော့သူတို့ကเนาะသူတို့ပြောတဲ့လူမရှိရင်သူတို့ကထတ်ထပ်ပြီးတော့လူပါဝါပြီးတော့ပြည်သူပတ်စံကိုခိုးစားနေတာအဲ့တော့ဒါမျိုးတွေရှိတယ်ဒါတွေကိုခင်ဗျားတို့သိဖို့လိုတယ်အဲ့တော့ဒါမှဒါပြည်သူအစိုးရလည်းမဟုတ်ဘူးเนาะပြည်သူကိုဘာပြပြီးပြည်သူကိုဂျင်းတဲ့ပြီးတော့မှခင်ဗျားတို့အကုန်လုံးကိုဟောတစည်းစည်းတဲ့ခင်ဗျားတို့ဒုက္ခရအောင်လုပ်နေတာအဲ့ဒီခင်ဗျားတို့ရဲဘော်ပြောတဲ့စကားမှာကျွန်တော်ကြားပြီးပြီလေ PDF တရားထပ်ဝင်ခြင်းတဲ့လူကမရှိတော့ဘူးလေပြောနေတာမှန်တယ်လက်နဲ့မှမရှိပဲဘာမှမရှိပဲနဲ့ဘာလို့အသက်အသေးခံပြီးတိုက်ပါလဲအဲ့တော့ခင်ဗျားတို့အနေနဲ့ကဒီလိုလူလိုနားမလဲတဲ့ခွေးသလောင်းသားတွေကိုခင်ဗျားတို့เนาะပြိဋ္ဌာန်လူရဲ့ကောင်းနေပိတ်တာလူကောင်းနေခင်ဗျားတို့ဘာမှပွားပြီးတောင်းဆိုမနေနဲ့ဘာမှမြေပြင်ကိုလက်ခေါ်နေစရာမလိုဘူးသူတို့လာခင်ဗျားတို့ဖွတ်တက်တာတောင်သိုးအောင်မယ်ဒီ NUG ကောင်းနေဘယ်ကောင်းမှခင်ဗျားတို့မြေပြင်ကခေါ်မနေနဲ့ခင်ဗျားတို့လောက်ရမှာက
家都说话有经验没？要是手机里说话有经验没？喏，你都说话这个，你起码得跟他带不会问的，叫那路野跑的呀，手机比较土炮的，比如说话骗没？他说比如话的，他们都拉马呗，故意马呗。把家务路肯定要做完的，你按有机油，比如话炒干的呗，比如话阿哥也没修片的那边，比如话阿哥也没修了，按有机也呗，再看说话，这些撇的路，比如话用机的嘞，对，比如话按有机油，没你那不成？哎你妈，肯定要路，你起码得给他带不会问的嘞，也不的呀，喏，够高档的，手机比如啊，说话你嘞，接下来的属于，比如话不如用机话么嘞，哦，俺都说话，俺爸妈一点嘛心里那呗，喏，俺都对。这个带外围的大呗，那怎么样都跟我们套房不啦？那怎么样都还面目露嘞？你若偏不话嘞，怎么样都孤单，怎么样露啊没？第三怎么样都话你带你呗，带你说要，俺比较看比哪里怎么样露不进来咯？你若内容那么露那不？比如怎么样都话你阿哥阿大偏不话，怎么样都说话你嘞尖牙那那些要给看嘛？比如怎么样都阿哥哪里有？喏。哎，那说话说呀，对不对？姑娘就那表露的，跟人家聊的呀，那说话，俺说话都露露没下午，我讲喏，露一露跟人家外面说一下嘛，不？跟人家不忙没的，跟人家高上的呢，这车啊，或者是高上的呢，不忙，喏，不忙比了嘛，喏，哎，你干嘛？人家高上跟人家露，爸妈比呢，说话或者是说怎样？这姑娘是啦，我讲喏，啊，最近那快上没空来的，叫那爸妈露牛啊，都要去人家，都要去周围个人牛，哎，那露露没下午。俺老老不要，喏，你干嘛老带小比的呢？老别搞的，不要偏别搞的，老拉马别生下，家里肯定要比拉不老的，喏，俺老的呢，老别撸的，不要偏别撸的，老肯定要撸啊，拍下不撸的，俺老老不要，喏，肯定要过来，他妈比呢说啊，不要睡觉，我滴滴喳喳尖牙那点声音，但俺一下乌俩的，好看拉没，他妈比撸撸撸啊的，俺老说啊的，比的嘛的给他带歪歪的拉没。哎，然后他们要比来，他们要路故意拉没我呀，他们要路人来那样嘛不？那你看那个那边，那个老师的呀，他们要路啊，马迪卡车的这些派出的这种，他要离开他没？喏，他马上就能干那个故意模样嘛？哎，他们要路可别的，你那样咯，他们要路啊，喏，啊，都要没起舞，喏，那个也比人家没起舞，舞不得那不得路，那路阿木西的，那个也加十多人那不得路，路阿木西的。家里就拿我拿来的哩，就拿比瑞的娃娃洗的，喏，今年新的啊，来看伢路炒股不？现在没，看伢路啊，那过来都不路嘞。我看伢路那样的来往嘛，看伢路比的龙眼的过来，我们表来的下啊，就拿路，俺们表来的，俺们一起要的呀，喏，就拿路表的啊，比伢表的大的哩。你讲我巴拉路，巴巴比拉巴拉，没巴路别的，大概多少多少，伢路还表嘛？看伢路叫做表路没伢路。喏，哎喽，看伢路你呀，第一车你有看伢路不一样的，但咩看伢路啊？你老板过来看啥股的顶，当手你路，按有几个当手你路，就那个面前新老板表你路啊，没弄老股，看伢路过来弄完没？第一车呢看伢路弄完没？那你弟弟看伢路啊？别啥比个比比嘞，好不啦？你怎么讲看伢路马路下路了嘞？你起码比路啊嘞，哪敢比比？看你有按有几啊嘛，淘宝那呢对，淘宝那呢说啊，过来快呀不？哪看伢路弄完没？大家不是叫做，喏、哦，第表现啦，把这说，爸妈比你说啊个，会是吧？哎，你爸妈比你说啊个来呗？第六，你不得能干一个嘛的哦，没用几万的，都多个的，别多嘛，两万毛五，阿妹打阿妹个比，打的那肉么的呢？喏，这个，跟伢都该乖乖叫着，别阿妹也把跟伢乌浪费的阿毛五的，好不啦？过啊个，过来个过下，你大家那边，别阿妈，别妈妈，阿妹打阿妹个比乱不起乌。阿妹咋阿妹个米瓜嘞没起乌？看伢路话啦，阿妹看伢路话啦怕，看伢路话啦单地也米把皮阿妹，别阿妹看伢路有几阿妹？那要不看伢路过来把路话们来说，过来一说哦，手机快是不落来呀？俺老拉皮的看把嘴，南岗人家的手机不落来，你今天看伢路在会带那边，带那里偷看不压不下来，看伢路爸妈边的接伢的所以都话来偷看了嘛呗？喏。要买的干啥的？现在快点的是我切干的，所以阿美的干包，南岗的干在套干了嘛呗？那南岗的干十三亩的，南岗的干十多亩的，啊，对面家的亚细亩的，然后就那外面了，工人嘛些的，大家不都见到路，喏，你啊，像北京大了，把的说，啊，我跟伢路的，高松的野包的，还有加松的野包的，喏，都是阿在的，阿在干么？没吃药。看到工业的青年，阿拉还在没跳，
တကယ်တော့တိုက်ပွဲဝင်နေတဲ့တော်လိုင်းတပ်သားတွေအနေနဲ့ကျွန်တော်မြစ်တာရခံကျင်တာကဗမာပြည်နယ်အစိုးရကိုခမားတို့ကိုယ်တိုင်လက်တွေ့ဖွဲ့စည်းကြဖို့ကျွန်တော်အကြံပေးခြင်းတယ်အဲ့ဒီခါမှာတော့ငါသာအစိုးရငါကခေါင်းဆောင်ငါကဘလို့ဘယ်တော့ဘာပါဒါတွေပြောမလဲတော့တော့ဒါတွေပြောမလဲအဲ့လူတွေကညောင်းနေတာပို့လိုက်တော့အဲ့ဒီကောင်တွေကညောင်းနေဖို့ပေါ်ပြီးတော့သူတို့ပေးထားတဲ့စာတော်ပကိတ်တွေထောက်ခံစာတွေအကုန်လုံးချီးကုန်းပလိုက်နော်အန်ယူဂျီကပေးတဲ့စာတော်ပကိတ်တို့အန်ယူဂျီကပေးတဲ့ထောက်ခံစာတွေအကုန်ချီးလာကုန်ပြီချီးကုန်းပြီးတော့ခင်ဗျားတို့ကိုယ်တိုင်တီးထူးအတွက်တကယ်တိုက်ပွဲဝင်နေတဲ့ရဲဘော်တွေကစူးစီးပြီးတော့ဗမာပြည်နယ်အစိုးရကိုဖွဲ့စည်းပါလို့ကျွန်တော်အနေနဲ့ကနော်အကြံပေးခြင်းတယ်အော်ကျွန်တော်တို့လည်းထပ်ပြီးတော့ information ပေးတယ်ဗျာနော်ဒီအန်ယူဂျီကနေပြီးတော့အကြံဖန်လုပ်တဲ့ကိစ္စတွေပဲပထမဂိုးဖန်ပြီးဆိုတော့နိုင်ငံတကာမှာရှိတဲ့เนาะဒီ charity ပေါ့အဲ့ဒါကိုလည်းသူတို့အနေနဲ့အကြံဖန်လုပ်သွားတယ်เนาะအခုလည်းပဲအမေရိကန်မှာရှိတဲ့ United Myanmar Alliance ဆိုတဲ့အဖွဲ့အစည်းပေါ့လေအဲ့ဒါကိုလည်းသူတို့အနေပြီးတော့ခုလုံးလို့ပြီးသူတို့ပတ်စံနေရအောင်လုပ်တယ်ဗျเนาะအဲ့ဒီကိစ္စနဲ့ပတ်သက်တဲ့ဟာအကြောင်းအရာတော့နောက်လိုက်မှာကျွန်တော်ပြောမယ်ဒီညလိုက်မှာတော့เนาะပြောချင်တာပါလဲဆိုရင်မြန်မာတိုက်ပွဲဝင်တဲ့တော်လာရေးတပ်သားတွေစုစည်းပြီးတော့မမပြည်နယ်အစိုးရကိုအမြန်ဆုံးဖွဲ့စည်းပါလို့ကျွန်တော်အနေနဲ့အကြံပေးနေနေဒီကုန်းချုပ်ပါလေကျေးဇူးတင်ပါတယ်ခင်ဗျာ